How to push up it. ကျွန်တော်ကဒီနေ့ပြောပြပေးမှာကဖော်ရှက်ဖေးဘယ်လိုလုပ်တယ်လဲဆိုတာပေါ့ဖော်ရှက်ဖေးကတော့ကျွန်တော်ဒီလိုပုံမှန်ပဲအော်လေးလေးနည်းနည်းမြင့်နေပြီဆိုတော့လေဖော်ရှက်ဖေးကျင်းလို့ရတယ်ဘီဂနာတိုင်းမှားတဲ့အချက်ကတော့ဖော်ရှက်ဖေးနဲ့ရှက်ဖေးကိုမှားတာပေါ့နော်ရှက်ဖေးကကျတော့အောက်မှာလေယုံလေးပဲလေတာတေချာကြည့်မယ်ဆိုရင်လုံးဝဖော့မပါပါဘူးခင်ဗျာအသေးစိတ်ကြည့်မယ်ဆိုရင်ကျွန်တော်တို့စကိတ်ဘုတ်ပေါ်ကနေပြီးတော့နောက်ခြေောက်ကဖော့ပေါင်းတေးတေးချာချာရှေ့ကိုကန်ထုတ်မယ်ကန်ထုတ်လိုက်တဲ့အခါမိမိရဲ့ရှေ့ခြေောက်ကလည်းမိမိရှေ့မျက်နှာမူကပဲအချောင်းအနေငယ်ခုံပြီးတော့ပြန်ဖမ်းရမယ်ပေါ့ဒါကိုအသေးချာလေးထိန်းရတယ်ပေါ့ဖလက်ဂရောင်းမှာမိမိကဖော့ရှက်ပေးလို့လို့လုံတိုင်းဆင်ပြေနေပြီဆိုရင်တော့ကျွန်တော်တို့အဲစီးလေးကိုကြော်ကြည့်မယ်နည်းနည်းတခါလေးတာကွင်းလေးကိုစမ်းကြော်မယ်ဆိုရင်တော့ကျွန်တော်အခုလဲတယ်လို့လဲမှာတော့အသေးချာပဲဖော့ရှက်ဖြစ်ခြင်းရင်ကျွန်တော်တို့ဖလက်ဂရောင်းမှာဒီတိုင်း distance ကြီးပဲစော့နေရတဲ့ဆိုင် high နည်းနည်းရှိမဲ့အာရာဝတ္ထုတစ်ခုခုထားပြီးတော့ဖော့ရှက်ဖြစ်ခြင်းပုံစံပြရလို့ကျွန်တော်အကြံပေးပါတယ်